ရှေးခါကမိထိလာပြီးတွင်မဟောတရမီသောထူးချွန်ထက်မြက်သည့်ကလေးငယ်တဦးသည်လက်တွင်ဆေးမြစ်တစ်ခုကိုကင်ဆောင်လျက်ဖွားမြင်လာခဲ့သည်အရွယ်ရောက်လာသည်နှင့်အမျှသူ၏ဉာဏ်ပညာမှာထင်ရှားကျော်ကြားလာခဲ့သည်သူသည်ပိုးကောင်များကိုလေ့လာခြင်းဖြင့်ခိုးယူခံရသောချီးမြှင့်၏ပိုင်ရှင်မှန်ကိုရှာဖွေပေးခြင်းမိခင်နှစ်ဦးကကလေးတဦးကိုအပိုင်လူနေကြသည့်အငင်းပွားမှုကိုမိခင်မြတ်တာကိုစမ်းသပ်ခြင်းဖြင့်ဖြေရှင်းပေးခြင်းစသည့်ရှုပ်ထွေးသောပြဿနာများကိုအလွယ်တကူဖြေရှင်းပေးနိုင်ခဲ့သည်သူ၏ထက်မြက်မှုကိုသဘောကျသဖြင့်မင်းကြီးကသူ့အားပညာရှိအမတ်ကြီးဖြစ်ခန့်အပ်ခဲ့သည်နန်းတွင်၌အကြီးအကဲအမတ်၄ဦးတို့သည်မဟောဒရအပေါ်အလွန်အမင်းမနာလိုဖြစ်ကာသူ့အားအမြဲတစေကြံစီနေကြသည်သို့သောမဟောဒရသည်မိမိ၏ကြိုတင်တွေးခေါ်နိုင်စွမ်းဖြင့်သူတို့ကိုအမြဲတမ်းအနိုင်ယူကျော်လွှားနိုင်ခဲ့သည်သူ၏အကြီးမားဆုံးစိန်ခေါ်မှုမှာဆူနာနီဒမရက်မင်းကြီးကမိထီလာပြည်ကိုသိမ်းပိုက်ရန်ကြံစီခဲ့သည့်အချိန်ဖြစ်သည်အန်နီယေကိုကြိုတင်ရိပ်မိသည့်အတွက်မဟောဒရသည်မြို့နှင့်မြို့ကိုဆက်သွယ်ထားသည့်ကြီးမားသောမြေအောက်လိုင်ကောင်းကိုလှို့ဝှက်စွာတူးဖော်တိစောက်ခဲ့သည်ရန်သူတပ်များစစ်စင်ရန်အသင့်ရှိနေချိန်တွင်သူသည်ထိုလမ်းကြောင်းကိုအသုံးပြု၍ရန်သူဘရင်၏မိသားစုကိုဘေးကင်းအောင်ကယ်တင်နိုင်ခဲ့ပြီးနောက်ဆုံးတွင်ရန်သူဘရင်၏လေးစားမှုကိုရရှိခဲ့သည်မဟောဒရ၏ဉာဏ်ပညာနှင့်မေတ္တာတရားကြောင့်ရန်သူဘရင်မှာအလွန်တုန်လှုပ်ခြောက်ခြားသွားကာရန်လိုမှုများကိုစွန့်လွတ်လိုက်ပြီးမိတ်ဆွေကောင်းများဖြစ်သွားကြသည်ဤနှစ်သာရရှိသောပုံပြင်ကပြဿနာများသည်ညီမျှပင်ကြီးမားနေပါစေတည်ငြိမ်သောစိတ်ထားနှင့်ဉာဏ်ပညာရှိပြီးငြိမ်းချမ်းသောဖြည့်ရှင်းနည်းများသည်အကြံဖတ်မှုနှင့်ရန်လိုမှုများထက်အမြဲနိုင်ရသည်ဆိုသည်ကိုသင်ခန်းစာပေးနေပါသည်စစ်မှန်သောအစွမ်းအစမှာလက်နက်များတွင်မဟုတ်ဘဲလူတဦး၏ဇယိုက်လက္ခဏာနှင့်ဉာဏ်ပညာတို့တွင်သာတည်ရှိနေခြင်းဖြစ်သည်